အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester City တင်က Benfica ရဲ့နောက်ခံလူ Ruben Dias ကိုတရားဝင်ခေါ်ယူစာချုပ်လိုက်ပြီးဖြစ်ပါတယ်ပေါင်တန်း60နဲ့65တန်းကြားမှာရှိမှာပါဒီအပြောင်းရွှေ့မှာ Otamendi Plus 65တန်းပေါ်ပေါင်တန်း50ကျော်နဲ့သဘောတူပြီးတော့မှအပိုစုချင်းဝေ10တန်းကျော်ပေးပြီးတော့သူတို့ကသဘောတူညီမှုရရှိသွားတာပါမန်စီးတီးကအခု Ruben Dias ကိုခေါ်ယူပြီးသွားတဲ့အချိန်မှာသူတို့ရဲ့အသက်16နှစ်အရွယ်ရှိတဲ့လူငယ်နောက်ခံလူ Eric Garcia ကတော့ကလပ်တင်းကနေထွက်ခွာဖို့အသင့်ဖြစ်နေပါပြီဆိုတော့သူ့အနေနဲ့အသင်းကထွက်ခွာဖို့ကြိုးပမ်းနေချိန်သူ့ရဲ့ကလပ်ဟောင်းဖြစ်တဲ့ဘာဆိုနာအသင်းကိုပြန်လဲပြောင်းရွှေ့ခြင်းတာပါဆိုတော့ Eric Garcia ကိုဘာဆိုနာအသင်းကတရားဝင်ကမ်းလှမ်းဖို့ပြုလုပ်လာဖို့ရှိတာကြောင့်Manchester City အနေနဲ့သူ့ကိုဆုံးရှုံးရဖို့ရှိတယ်။ဒါပေမဲ့တစ်ဖက်မှာလည်း Man City အနေနဲ့နောက်ထပ်ခံစင်မှုတယောက်ကိုထပ်မံခေါ်ယူသွားဖို့စီစဉ်ထားတယ်ဆိုပြီးတော့ report တွေမှာဖော်ပြထားပါတယ်။ Leicester City က Manchester City ကိုဂိုးပြတ်နိုင်ခဲ့တဲ့ပွဲအပြီးမှာ Leicester ရဲ့နီးပြ Brendan Rodgers ကအခုသူတို့ခေါ်ချင်နေတဲ့စိတ်အတရာရဲ့နောက်ခံလူလေးကိုမရရအောင်ခေါ်ဖို့ကြိုးပမ်းနေပါတယ်။ချိန်ထဲမှာ City ရဲ့ club ဖြစ်တဲ့ AC Milan အသင်းကလည်း Leicester စိတ်ဝင်စားတဲ့ Fofana ဆိုတဲ့ဒီစိတ်အတရာရဲ့နောက်ခံလူကိုစိတ်ဝင်စားနေတဲ့အဲ့ကစားမရဲ့တန်ကြီးကပေါင်23တန်းနဲ့တန်း30ကြားမှာသူသတ်မှတ်ထားတယ်။ Leicester ဟာအစောပိုင်းတုန်းကတော့ Bayer Leverkusen ရဲ့နောက်ခံလူ Jonathan Tah ကိုခေါ်ဖို့ကြိုးပမ်းပေမဲ့ဒီ Leverkusen အသင်းကပြောင်းရွှေ့ကြီးကိုပေါင်တန်း40လောက်ထိတောင်းတဲ့အတွက် Leicester City ကအခုစိတ်အတီရဲ့နောက်ခံလူကိုပြောင်းလဲခေါ်ဖို့ကြိုးပမ်းလာတာပါ။ဒီချိန်ထဲမှာဟိုတနေ့က Newcastle က Tottenham Hotspur နဲ့ပွဲမှာနောက်ကျပယ်နတီကိုရခဲ့တယ်။ဒါပေမဲ့အဲ့ပွဲမှာပြောစရာရှိခဲ့တာက Newcastle အသင်းရဲ့နီးပြားကသူတို့အနေနဲ့ပယ်နတီရလို့တည်တမတ်ရခဲ့တဲ့ bonus သဘောမျိုးရခဲ့တယ်ဆိုပေမဲ့တကယ်တမ်းကျတော့ဒီ handball rules လို့ခေါ်တဲ့တစ်ထုတ်ပြန်ထားတဲ့လက်ထိဘောဥပဒေတစ်ကိုတော်တော်လေးကိုစိတ်ပြက်မိကြောင်းသူပါဝင်ကလပ်အသင်းတွေအားလုံးကဝိုင်းဝန်းပြီးတော့ဒီ rules ကိုချိန်တင်ကြောင်းနဲ့ဟိုတနေ့ကဆိုရင် Ryan Hodgson လည်းပြောတယ်ပြီးတော့ Gary Neville တို့ Jamie Carragher တို့အပြင်တော်တော်များများက handball rules အသစ်ကို complaint တက်ကြပြီးတော့လာမယ့်ရာသီမှာချိန်ဖို့သူတို့ကြိုးပမ်းသွားမယ်လို့ဆိုတယ်ဒီနေ့ရာသီကတော့ချိန်ဖို့မရတော့ဘူးဘာကြောင့်လဲဆိုတော့ rules ခုကိုထုတ်ပြန်ထားပြီးလို့ရှိရင်တရားဒီအနည်းဆုံး300လို့ပါနောက်နာပိုလီအသင်းကရာသီမှာအသင်းကထွက်ခွာသွားပွဲရှိတယ်လို့ပြောထားတဲ့နောက်ခံလူခူလီဘာလီဟာသူ့ရဲ့တန်ကြီးကိုပေးချေနိုင်တဲ့အသင်းမရှိတဲ့အတွက်စီးရီးကလပ်မှာပဲဆက်ရှိမယ်လို့ဆိုပါတယ်နာပိုလီရဲ့နီးပြဂက်ဒူဆိုကိုယ်တိုင်ပြောထားတာခူလီဘာလီကိုလိုချင်တဲ့ကလပ်တွေအများကြီးရှိပေမဲ့စီးတီးကရောဂျန်နက်ကလပ်တွေအားလုံးကသူတို့တောင်းဆိုထားတဲ့ပေါင်တန်း80ပလက်အပိုစုချင်းငွေကိုတသင်းမှပေးချေလိုခြင်းမရှိတဲ့အတွက်သူတို့အနေနဲ့ရောင်းချဖို့အစီအစဉ်မရှိတော့သလိုကစားမဟာနေပယ်အသင်းမှာပဲဆက်ရှိသွားနိုင်ပွဲရှိတယ်လို့ဆိုပါတယ် PSG ရဲ့နီးပြ Thomas Tuchel ကတော့လက်ရှိရာသီမှာသူတို့ကလပ်အသင်းအနေနဲ့နိုင်ပွဲတွေပြန်ဆက်နေပေမဲ့အကောင်းဆုံးပုံစံခြေစွမ်းမျိုးကိုပြန်ရဖို့လိုအပ်နေသေးတယ်နွေရာသီဈေးကွက်တွင်မှာကစားမအသစ်တွေခေါ်ယူဖို့သူ့အနေနဲ့လိုအပ်မှုရှိနေသေးတယ်လို့ပြောတယ်။ဒီယာဂိုဆွေးပါထွက်သွားတဲ့ခံစစ်ပိုင်းကိုသူတို့အနေနဲ့ပြန်လဲအားဖြည့်ခြင်းနဲ့ဒါပေမဲ့လက်ရှိနေထားရ PSG ဘက်ကမာကီညိုနဲ့ခင်ဘတ်ဘေးအတွဲကိုပဲသူသုံးဖို့ပြင်ဆင်လာပုံရတယ်ဒါပေမဲ့ PSG နီးပြကတော့သူတို့အနေနဲ့အသင်းကိုဥဆောင်နိုင်တဲ့ခံစစ်မှုတယောက်ကိုသူတို့လိုချင်တယ်ဆိုပြီးတော့တောင်းဆိုထားတယ်။သူတို့ခူလီဘာလီကတော့မရောက်တော့ဘူးလို့ပြောထားပေမဲ့တကယ်လို့ဒါတန်း80လောက်နဲ့ကန့်လန့်မယ်ဆိုရင် PSG အသင်းကရကောင်းရနိုင်တယ်။ရိုမာနဲ့ပွဲမှာခြေစွမ်းပြ2ဂိုးသွင်းခဲ့တဲ့ Cristiano Ronaldo ကတော့ဥရောပထိပ်တန်းလိတွေထဲမှာတွင်ကို450ပြည့်တဲ့ကစားမဖြစ်လာခဲ့ပါတယ်။ဒါဟာသူ့အတွက်တော့ဥရောပထိပ်တန်းလိ5ခုမှာဒီလိပြိုင်ပွဲကနေတွင်ကို450ပြည့်တဲ့ပထမဆုံးကစားမအဖြစ်မှတ်တမ်းဝင်တဲ့စံချိန်နေနဲ့ Ronaldo ဟာတစ်ခုပြီးတစ်ခုတင်နေတာပါ။ဒီခါ Manchester United ကိုကြည့်ရင်ပြောင်းရွှေ့ရဲ့နောက်ဆုံးပတ်တစ်ပတ်လောက်ပဲကြော်လောက်ပဲကျန်တဲ့အချိန်မှာ United ကဒီတစ်ပတ်အတွင်းမှာ Jadon Sancho ကိုတရားဝင်တန်း90နဲ့ကမ်းလှမ်းသွားမယ်လို့ဆိုတဲ့ Borussia Dortmund ကသက်20ရွယ်သာရှိတဲ့သူတို့ရဲ့တောင်ပန်ကစားမကိုလုံးဝလက်မလွတ်ဘူးပေါင်109တန်းရမှရောင်းချမယ်လို့ပြောထားတော့18တန်းကွာနေသေးတယ်ဒါပေမဲ့ United တာဝန်ရှိသူတွေအားလုံးက Grealish တို့ Gareth Bale တို့လူကစားမတွေကိုသူတို့မရခဲ့တဲ့နောက်ပိုင်းမှာဒီ Sancho ကိုပဲပုံဩပြီးတော့နောက်ဆုံးချိန်တစ်ချိန်ကမ်းလှမ်းမယ်ပြောင်းရွှေ့ကိုတော့လက်ခံခဲ့မယ်ဆိုရင် United အနေနဲ့ခေါ်ယူနိုင်ဖို့အသင့်ရှိနေကြောင်းနဲ့ Dortmund ရှိကနေသူတို့ကဈေးလျှော့ပြီးရအောင်ခေါ်ဖို့ကြိုးပမ်းနေတာပါ Borussia Dortmund ကလည်းလုံးဝကိုဈေးမလျှော့တဲ့အတွက်လောလောဆယ်မှာသူတို့အနေနဲ့နောက်ဆုံးအချိန်တော့သူတို့ try နေစေဖြစ်ပါတယ်။ဒီခါ Manchester United မှာနေတဲ့ဒီ journalist တူရဲ့အဆိုအရလောလောဆယ်မှာ media တွေမှာလည်းဖော်ပြထားပါတယ်။ဒီလက်ရှိနေထားရ United ရဲ့ကွင်းလယ်ကစားမ Andres Pereira က CDA Club Lazio အသင်းကိုအငှားနဲ့ပြောင်းရွှေ့ဖို့သဘောတူလိုက်ပြီး Pereira ဟာရာသီကုန်ထိ
တရားဒီအခါနဲ့ပြောင်းမယ်ရာသီကုန်မှာတော့ယူရို23တန်းနဲ့28တန်းကြားပြီးသက်ဝယ်ယူနိုင်ခွင့်နဲ့ပြောင်းရွှေ့သွားမယ်ဆိုတော့ Andres Pereira အနေနဲ့စီးရီကလပ်လာဇီယိုကိုပြောင်းရွှေ့ဖို့ကတော်တော်လေးကိုတေချာတဲ့လောက်ရှိသွားပြီချိန်ထဲမှာပဲလာဇီယိုဟာမန်ချက်စတာယူနိုက်တက်ရဲ့1မာတာကိုလည်းခေါ်ဖို့လုပ်နေတယ်သူတို့အနေနဲ့ဒါဗစ်ဆီလ်ဗာကိုဆုံးရှုံးလိုက်တဲ့အတွက်ကွင်းလယ်မှာအားဖြည့်နိုင်တဲ့ကစားမတစ်ယောက်ထောင်ကြည့်တဲ့အခါမှာ1မာတာကိုသူတို့သဘောကျတဲ့အခါမှာ1မာတာကိုလည်းအရခေါ်ဖို့လုပ်နေတဲ့အခု32နှစ်ရှိတဲ့မာတာကမန်ချက်စတာယူနိုက်တက်မှာစာချုပ်တက်တန်တစ်နှစ်ပဲကြံတော့တဲ့အခြေအနေမှာသူ့ကိုအရခေါ်ယူဖို့ကြိုးပမ်းနေတာပါမန်ချက်စတာယူနိုက်တက်ဟာဒီခုနကရောင်းတဲ့ရောင်းထိုက်တဲ့ကစားမတွေကိုရောင်းချနေတဲ့အချိန်ချယ်ဆီအသင်းရဲ့အန်ဂိုလိုကန်တေကိုခေါ်ယူဖို့ဆက်သွယ်မှုတွေပြုလုပ်ခဲ့တဲ့ခွန်တေကအခုလောဆယ်မှာချယ်ဆီကနေမရေရာမသေးကြတဲ့သတင်းတွေကြားထဲမှာရှိနေတဲ့အချိန်ယူနိုက်တက်ကတော့ချယ်ဆီရဲ့အဓိကကွင်းလင်ကစားမကိုအရခေါ်ယူခြင်းပုံရတယ်ဗျာသူ့ရဲ့လက်ရှိလောက်ခလာစာကတပတ်ကိုပေါင်3သိန်းထိရှိတယ်ဆိုတော့ဒါကိုတော့မန်ချက်စတာယူနိုက်တက်ကလာစာကိုရှော့ချဖို့တိလည်းအလိုရှိတယ်ချယ်ဆီရှိကနေခေါ်ယူနိုင်ဖို့အတွက်သူတို့ဘက်ကတောင်းဆိုမှုတစ်ခုပြုလုပ်ထားတယ်နောက်ထပ်ကွင်းလင်ကစားမတစ်ယောက်ဖြစ်တဲ့ဂျိုဂျီညိုကလည်း Paris Saint-Germain လို့ခေါ်တဲ့ PSG အသင်းကသူတို့ကိုအငှားနဲ့ခေါ်ခြင်းတယ်ဂျော်ဂျီညိုရဲ့လက်ရှိအနေထားကအာဆနယ်အသင်းနဲ့လည်းသတင်းထွက်တယ်ဒီအီတလီကကလပ်တွေနဲ့လည်းသတင်းထွက်တယ်ဒါပေမဲ့အခုနောက်ဆုံးအနေနဲ့ PSG ကသူ့ကိုအငှားနဲ့ခေါ်ခြင်းတယ် PSG က Chelsea ရဲ့ Rudiger ကိုလည်းခေါ်ခြင်းတယ်ဘာကာယူကိုလည်းခေါ်ခြင်းတဲ့အချိန်မှာ Chelsea ကစားမတွေကို PSG ကမျက်စိကျနေတာပါချိန်ထဲမှာပဲ Chelsea ကDeclan Rice ကိုအရခေါ်ယူဖို့ကြိုးပမ်းနေတဲ့အချိန်မှာကစားမတွေကိုရအောင်ရှင်းထုတ်ဖို့လုပ်နေတယ်ဒါပေမဲ့တစ်ချိန်ထဲမှာသူတို့ရဲ့ကွင်းလင်ကစားမဖြစ်တဲ့ Ruben Loftus-Cheek ကတော့ဒီအက်ဆွန်ဗီလာအသင်းကိုပြောင်းရွှေ့သွားနိုင်တယ်ဗီလာဘက်ကသူ့ကိုအငှားစာချုပ်နဲ့ခေါ်ယူဖို့ကန့်လန့်ထားတယ်ဒါပေမဲ့သူ့ကိုဆောက်သမ်ပတန်တို့ဝက်ဆန်တို့လိုအသင်းတွေကလည်း Ruben Loftus-Cheek ကိုလိုချင်တယ် Chelsea အသင်းတွေနဲ့ကစားမတွေအဝင်တွေတောက်လျှောက်ပြီးသွားတဲ့အခါမှာအထွက်တွေကိုပဲတော်တော်လေးကိုထွက်ပေါ်နေတာလည်းဖြစ်ပါတယ် Chelsea ဘက်က Declan Rice ကိုရဖို့တော့ကစားမတွေကိုအရင်ရောင်းချရအောင်ပါArsenal ရဲ့အသင်းကောင်းဆောင် Pierre-Emerick Aubameyang က Hassan Aouar နဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုကိုသူပြောခဲ့တယ်အဓိက Arsenal ကိုသူ့ကိုပြောင်းလာစေခြင်းကြောင့်နဲ့ပွင့်ပွင့်လင်းလင်းပြောရရင်သူ့ရဲ့အရေးသွဲကိုကျွန်တော်တော်တော်လေးသဘောကျတယ်ခုချိန်မှာလီယွန်ကစားမအဖြစ်ရှိနေပေမဲ့သူ့အနေနဲ့ကလပ်အသင်းကိုရောက်နိုင်ဖို့အခွင့်အရေးမျှော်လင့်ချက်တွေရှိနေတယ်လို့ပြောထားတယ်ဘာဆက်ဖြစ်မလဲဆိုတာပဲစောင့်ကြည့်ရမယ်လို့ပြောထားတယ်ဆိုတော့ Aubameyang ကအဲ့လိုမျိုးတွေပြောထားတယ်ဆိုတော့ဘာပဲဖြစ်ဖြစ်သင်ကတော်တော်လေးကိုအခြေအနေကောင်းတယ်ဘာညာပြောထားတယ်အဲ့ချိန်မှာကစားသမားဖြစ်တဲ့ Hassan Aouar ကိုတိုင်ကလည်းဗာပြောထားလဲဆိုတော့သူဟာ Arsenal အသင်းနဲ့တရားဝင်ဆွေးနွေးနေတာမှန်ကန်ကြောင်းနဲ့နှစ်ဖက်အသင်းကြားမှာသဘောတူညီမှုရကိုသာသူစောင့်မျှော်နေတဲ့လျက်ရှိတယ်လို့ဆိုပါတယ်တခါ Arsenal အသင်းကကစားမတွေကိုရောင်းထုတ်ဖို့ပြင်ဆင်နေချိန်နောက်ခံလူမူစတာဖီကနာပိုလီကိုပြောင်းရွှေ့မယ်ဆိုပြီးသတင်းတွေထွက်ခဲ့ပြီးတော့မှ Sky Italia report မှာတော့လာဇီယိုအသင်းကိုပြောင်းရွှေ့ဖို့နီးစပ်သွားပြီလို့ဆိုပါတယ်လာဇီယိုနဲ့မူစတာဖီကြားမှာပုဂ္ဂိုလ်ဆိုင်သဘောတူညီမှုရပြီးတစ်နှစ်ကိုလောက်ခယူရို 1.5 သန်းနဲ့ပြောင်းရွှေ့မယ်ဆိုပြီးတော့ဖော်ပြထားပါတယ်ဆိုတော့ Arsenal အသင်းကမူစတာဖီရဲ့အပြောင်းရွှေ့မှာအနည်းဆုံးပေါင်10သန်းနဲ့15သန်းကြားရရှိဖို့ထိမျှော်လင့်ထားပါတယ်ဒါက Tottenham Hotspur ဘက်ကိုကြည့်ရင် Jose Mourinho ကတိုက်စစ်မှုတယောက်ကိုလိုချင်တယ်တိုက်စစ်မှုနဲ့ပြောနေတဲ့အချိန်စပါရဲ့ဥက္ကဋ္ဌဖြစ်သူဒန်နီယယ်လီဗီကဘုံမောက်ကတန်းဆင်းသွားတဲ့နော်ဝေးတိုက်စစ်မှုဂျိုရှွာကင်းကိုရခေါ်ယူဖို့ကြိုးပမ်းနေတယ်စပါဟာတစ်ချိန်နဲ့မှာပဲအခုဘန်ဖီကာရဲ့ဆွစ်ဇာလန်တိုက်စစ်မှုဆာဖာရိုဗစ်ဆိုတဲ့ကစားမပါ28နှစ်လည်းရှိပြီးအတွေ့အကြုံလည်းရှိတယ်ဆွစ်ဇာလန်ရွေးစဉ်အတွက်အားထားရတဲ့တိုက်စစ်မှုတယောက်ထဲမှာပါတဲ့သူကိုသူတို့ကထပ်ပြီးတော့ option B ဖြစ်စောင့်ကြည့်နေတယ်လီဗာပူးရဲ့နီးပြယာဂန်ကလော့ကတော့ခန်းစစ်ပိုင်းမှာဂျိုဂိုမတ်စ်တို့မာတစ်တို့ဗန်ဒိုက်တို့ကစားမတွေရှိတဲ့အတွက်သူတို့အနေနဲ့နောက်ထပ်စန်တာဘက်တယောက်ကိုမလိုတော့ဘူးလို့ပြောထားတယ်အဓိကဖဘီညိုကိုတိုင်စင်ကစားလို့ရတဲ့အချိန်မှာလိုအပ်ရင်ကွင်းလင်စားမတယောက်ကစင်ကစားရင်သူတို့အတွက်ကောင်းကောင်းသုံးနိုင်တဲ့အတွက်ကြောင့်ဘိုးနောက်ခံလို့မလိုတော့ကြောင်းနဲ့ကလပ်အသင်းနေနဲ့လက်ရှိရှိဆွဲလူစင်းကိုအားရကျေနပ်တယ်ဆိုတဲ့အကြောင်းကိုပြောထားတာပါဒါအပြင်လီဗာပူးကစိတ်ဝင်စားနေပြီးစံချိန်တင်ကြီးနဲ့အသုံးပြုပြီးခေါ်ရပွဲရှိနေတဲ့ကီလီယန်အမ်ဘတ်ပေကတော့သူကိုယ်တိုင်ကရီယယ်မက်ဒရစ်ကိုရွေးချယ်ထားပြီးဆိုတဲ့အကြောင်းပါရီယယ်ကသူ့ကိုခေါ်ဖို့အချိန်တော်တော်ကြာကြိုးစားနေတဲ့ချိန်ထဲမှာလီဗာပူးကယာဂန်ကလော့ကသူ့ရဲ့ family ဖြစ်သူတွေနဲ့အမြဲတမ်း contact ရှိနေတယ်ဆိုပြီးဖော်ပြထားတယ်ဒါပေမဲ့အခုနောက်ဆုံးကြားတဲ့သတင်းအရParis Saint-Germain နဲ့သူကစာချုပ်သစ်တက်တမတိုးပဲနဲ့နေခဲ့ရင်လာမယ့်ရာသီမှာသူ60တန်းလောက်နဲ့ပဲထွက်သွားနိုင်တယ်
ဒါ BSG အတွက်စိုးရိမ်ရတဲ့အနေထားတချို့ report တွေမှာတော့ BSG ကစာချုပ်တစ်ကမ်းလှမ်းမှုကိုအမ်ဘတ်ပေကသဘောတူတယ်ဘာညာလို့ဖော်ပြထားပေမဲ့လီဗာပူးကတော့သူ့ကိုစောင့်ကြည့်နေတဲ့အထက်မှာပါပါတယ်ဒီ report တစ်ခုမှာတော့ကီလီယန်အမ်ဘတ်ပေဟာထွက်ခွာသွားခဲ့ရင်တော့လီဗာပူးထက်ရီယယ်ကိုပဲရွေးဖို့စီစဉ်ထားတယ်လို့ဖော်ပြထားပါတယ်နောက်တစ်ခုကတော့အခု Juventus အသင်းကအန်ဒရီဖီယာလိုကိုနိုင်ကဟိုတနေ့ကရိုမာကိုတေးကြတဲ့ပွဲဟာသူတို့အသင်းအတွက်ခြေလန်းတလန်းနောက်ဆုတ်သွားတယ်ဆိုတဲ့အကြောင်းနဲ့ဖီယာလိုအသင်းအနေနဲ့ဒီထက်ပိုပြီးတော့ကောင်းမွန်တဲ့ကစားကွက်မျိုးနဲ့သူတို့တိဆောက်ပြီးတော့အသင်းကိုအကောင်းဆုံးလမ်းကြောင်းပေါ်ရအောင်ကြိုးစားသွားမယ်လို့ဆိုပါတယ်အင်တာကလည်းလက်ရှိမှာအန်ဒရီကန်ဒရီပါထွက်သွားတဲ့အချိန်နောက်ထပ်ကစားမ2ယောက်လောက်ကိုအသင်းကထုတ်ပြီးတော့မှဒီမီလန်ရှက်ခရီနီယာအပါဝင်ထုတ်ပြီးတော့မှလိုအပ်တဲ့ကစားမ1ယောက်နောက်ခံလူ1ယောက်လောက်သူတို့ပြ Chris Smalling ကိုသူတို့ mention လုပ်နေတဲ့အတွက် Smalling ဟာလည်းအင်တာရဲ့ကစားမဖြစ်ကောင်းဖြစ်လာနိုင်တယ်စီးရီးမှာဒီ Premier League ကစားမဟောင်းတွေတွားစုတဲ့အသင်းကအင်တာပုံစံဖြစ်သွားနိုင်တယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ season ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ